Hello, ladies and gentlemen. My name is Juan Fuculo, again from Santo Domingo. She was joined by locally. The other subject is JSON file. Due to this JSON file, users with JSON file, yani JSON data will be in a lamp at a papier general war, TV radio, land take it. JSON file will find get content and library, yala content on JSON to go low right. JSON to go low will be in papier, did I allow, did a busy tail right. Okay, ဒီတင်္ဂနာမှာတော့ကျွန်တော်က tier data တွေမှာကျွန်တော် user table အတွက် data ပါတယ် user table အတွက် data မှာ user အားလုံးပဲเนาะ user မှာလည်းကျွန်တော်ဖန်တီးခဲ့တာက user တစ်ယောက်ကနေ master user ဖြစ်တဲ့ wine focular id 1ပြီးရင်၎င်း wine focular id 1က creator သူဖန်တီးလိုက်တဲ့ဘသူ့ကိုလဲမောင်မောင်ဖန်တီးလိုက်တဲ့ id 2ဆိုရဲ user ပေါ့เนาะ creator 1เนาะဘသူ့လဲ1ဆိုရဲ id ကမောင်မောင် wine focular မှာရှိရတယ်နော်အဲ1ကဖန်တီးတာပေါ့ဒီမှာလဲကျွန်တော် 1 focular ပဲဖန်တီးတာထွန်းထွန်း1 wine focular ပဲဖန်တီးတာစုစုဒီမှာကျတော့ကျွန်တော် id 2ကဖန်တီးတယ် michael ဆိုရဲ user id 5နဲ့အဲ id 2ကကျတော့မောင်မောင်လေနော်အဲမောင်မောင်ဖန်တီးတာပေါ့ id 2ကဒီမှာကျတော့အောက်မှာ id 3ကဖန်တီးတာ3ကကျတော့ထွန်းထွန်းရဲ့ id အဲ့တော့ထွန်းထွန်းကဖန်တီးတာချောင်းချောင်းနဲ့ထွန်းထွန်းကဖန်တီးတဲ့ jelly နဲ့ထွန်းထွန်းကဖန်တီးတဲ့ jackie chan နဲ့နော်အဲ့လိုပဲ id 4မှာစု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 ကဖန်တီးတယ် iron man နဲ့ id 4တော့မှာစုစုကပြီးတော့စုစုကဖန်တီးတဲ့ Batman ID 12ပြီးတော့4ဆိုတဲ့ ID ပိုင်ဆိုင်ထားတဲ့စုစုကဖန်တီးတဲ့ Superman 13လို့ရှိတယ်အဲ့လိုပဲကျွန်တော်တို့ကဘာရည်ရှိလဲဒီဘက်က live subject တွေရှိမယ် subject တွေ HTML CSS HTML5 CSS တွေစသဖြင့် subject တွေပဲရှိမယ်ပြီးရင်ကျွန်တော်တို့ကအဲ့ဒီမှာ tutorial တွေပဲလဲကျွန်တော်တို့မှာရှိမယ် tutorial တွေပဲအဲ့လိုပဲကျွန်တော်တို့မှာကျွန်တော် tutorial view ဆိုတဲ့ table ရှိမယ်ဘလို့ချိတ်ဆက်နေလဲဆိုတော့ကျွန်တော်တို့ရဲ့အဲ့ဒီ user name တွေမှာ id ရှိတယ်အဲ့ဒီ id ရှိတဲ့ user တိုင်းကအဲ့ဒီက tutorial တွေကိုဖန်တီးခွင့်ရှိတယ်ဟုတ်ပြီနော်ဖန်လဲဖန်တီးလိုက်တာမှာ create by 2ဆိုတော့သူက html1 ဆိုတဲ့ title 1နဲ့ကောင်ကိုဖန်ဟို title 1ကိုဖန်တီးထားတယ်ပြီးရင်ကျွန်တော်က2 create by 2ဆိုတာကတော့ဒီ user ကိုပဲပြန်ပြောရလိမ့်နော်ဒီ user id ကိုလှန်ချုံထားတာဒီမှာ user id ကကျွန်တော်တို့က local key ဆိုရင်ဒီဘက်ကကျွန်တော်တို့ကအဲ့ဒီ create by ကတော့ foreign key ပေါ့အဲ့တော့ foreign key ရှိတဲ့ 2 ဆိုပြီးတော့အဲ့ဒီ user table ရဲ့ဒီ id နဲ့ user id နဲ့အဲ့ဒီဘက်က tutorial ရဲ့ table က create by id နဲ့လာချိတ်တယ် create by free နဲ့လာချိတ်တယ်ပေါ့နော်ချိန်ပြီးတော့အဲ user id 2ကဖန်တီးခဲ့တဲ့သင်ခန်းစာတွေ user id 3ကဖန်တီးခဲ့တဲ့သင်ခန်းစာတွေအဲ့လိုပဲ user id 4 5 6 7 8ဆိုစသဖြင့်ဖန်တီးခဲ့တဲ့သင်ခန်းစာတွေအားလုံးမိတ်ဆွေတို့တွေ့ရလိမ့်မယ် user id 6အဲ့တော့ဒီမှာရှိတဲ့ user တယောက်ချင်းစီရဆေးရတွေပေါ့သူတို့ဖန်တီးခဲ့တဲ့သင်ခန်းစာတွေဒီဘက်မှာရှိနေတယ်ဟုတ်ပြီနော်အဲ့လိုပဲကျွန်တော်တို့က head ဒီ tutorial table နဲ့ဒီ subject table ကိုကြည့်မယ်ဆိုရင် subject table ကနေကျင် subject table ရဲ့ id က local key ဖြစ်ပြီးတော့ foreign key ကကျွန်တော်တို့ကအဲ့ဒီ tutorial table က subject id ဖြစ်တယ်ဟုတ်မလား subject id 1 2 3 4 5စသဖြင့်တွေ့လိမ့်မယ်မိတ်ဆွေတို့ subject id 2ရယ်နော်အဲ့ subject id ကြီးအများကြီးဖန်တီးထားမယ်အဲ့ဒါကလည်းချိတ်ဆက်နေတယ်ဘယ်လိုချိတ်ဆက်လဲ subject ရဲ့ table က id ကအဲ့ဒီ tutorial table က subject id နဲ့လာချိတ်ဆက်ထားတယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်ဘာရှိလဲဆိုတော့ tutorial viewtutorial view ကကြတော့ hori tutorial table နဲ့လမ်းချိန်ထားတယ် tutorial id 1ကိုကြည့်ရလို့အရေးတော့ဘယ်နှယောက်လဲဆိုတော့ကျွန်တော်ဒီမှာတစ်ချက်ပြရတာအဲ့လိုပဲ tutorial id 2ကိုကြည့်ရလို့အရေးတော့ဘယ်နှယောက်လဲဆိုတာအဲ့ဒီ second row မှာပြထားတယ်အဲ့ဒီအတိုင်းမှာပဲ tutorial id 3ကိုကြည့်ရလို့အရေးတော့ဘယ်နှယောက်လဲဆိုတာကိုပြထားတယ်ကြည့်ရလို့အရေးတော့မှကျွန်တော်အမျိုးအစားနှစ်မျိုးနဲ့ထည့်သွင်းခဲ့တယ် static view နဲ့ unique view ဆိုပြီးတော့အခုကျွန်တော်တို့ကတွားချိန်တော့မယ်ဘယ်လိုချိန်တော့မလဲဆိုတော့ user id 1ရှိတဲ့ wifi cooler ဖန်တီးခဲ့တော့ user များကိုကျွန်တော်နံပါတ်1ယူမယ်ဟုတ်ပြီနော်အဲ့တော့ user id 1ရှိတဲ့ wifi cooler ဖန်တီးခဲ့တဲ့ user များဆိုတော့ဒီ user ရဲ့ harry user ရဲ့ harry user ဆိုပြီး3ယောက်ရလာမယ်ပြီးရင်၎င်း user id 1ရှိတဲ့ wifi cooler ဖန်တီးခဲ့တော့ user များကဖန်တီးခဲ့တော့ harry tutorial အားလုံးကိုယူမယ်အဲ့ဒါဆိုရင် id 2ဖန်တီးခဲ့တဲ့ tutorial တွေအားလုံးဒီမှာ create မှာ id 2ရှိတဲ့ tutorial တွေအားလုံးအဲ့လိုပဲထွန်းထွန်းအတွက်ဆိုရင် create by မှာ id 3ရှိတဲ့ tutorial တွေအားလုံးပြီးရင်ဒီဘက်ကစုစုအတွက်ဆိုရင် create by မှာ id 4ဒီဘက်က id 4ရ4လေနော် local ရ foreign ရ create foreign key ရ create by ဒီဘက်က create by fee မှာကြတော့ id 4ရှိရဲ့ tutorial တွေအားလုံးအားရအားလုံးကိုယူမယ်အဲ့ဒီအပြင်၎င်း tutorial တွေအားလုံးကိုကြည့်ရှုတဲ့လူအရေးအတွက်စုစုပေါင်းအောင်လည်းကျွန်တော်တို့ယူမယ်ဥပမာဆိုထွန်းထွန်းဖန်တီးခဲ့တဲ့
ဒုတိယတစ်ခုကတော့မောင်ဖန်တီးခဲ့တဲ့ကျူတူတွေအားလုံးကိုပေါင်းလိုက်မယ်ပြီးရင်၎င်းကျူတူတွေကိုကြည့်တဲ့အရေအတွက်မောင်မောင်ဖန်တီးခဲ့တဲ့ကျူတူတွေအများကြီးပဲလေအခု20ရှိရ ID 1ကနေ20အထိကျွန်တော်တို့ဖန်တီးခဲ့ရတယ်နော်အဲ့ဒီအတွင်းမှာကြည့်တဲ့လူဆိုတော့ဒီ ID 1ကနေပြီးတော့20အထိကိုကြည့်ရတဲ့အရေအတွက်စုစုပေါင်းကျွန်တော်တို့ကြည့်ရမယ် static view စုစုပေါင်းနဲ့ unit view စုစုပေါင်းအဲ့တော့ကျွန်တော် table 4ခုကိုတစ်ပြိုင်တည်းလန့်ချိန်မယ်ပြီးရင်ကျွန်တော်အဲ့ဒါလည်းမကအောင်ဟိတ် subject ID ကိုအသုံးပြုပြီးတော့ဒီဘက်ကဆိုကျွန်တော်တို့အခု local key လုပ်လိုက်မယ်ဆိုရင်ဒီဘက်က foreign key ဖြစ်သွားပြီပေါ့ ID ကိုလှမ်းကြည့်ပြီးတော့ဘာလုပ်လိုက်မလဲဆိုတော့ subject name တွေပါဆွဲယူမယ်အဲ့တော့ table 4ခုလုံးဆွဲယူမယ် user တယောက်ကဖန်တီးခဲ့တော့ user တွေအားလုံးကိုယူမယ်ပြန်ပြောက်ကဖန်တီးခဲ့ user အားလုံးက wifi ကဖန်တီးရ3ယောက်ရှိရယ်မောင်မောင်ကဖန်တီးရ3ယောက်ရှိရယ်စုစုကဖန်တီးရ3ယောက်ထွန်းထွန်းကဖန်တီးရ3ယောက်တော့ပေါ့တယောက်စီကိုတစ်ဖွဲ့စီကိုယူမယ်ယူပြီးတော့၎င်းဖွဲ့ဖန်တီးခဲ့တဲ့တယောက်ချင်းစီရယ်တင်ကန်းသားတွေကိုယူမယ်အဲ့တင်ကန်းသားတွေကိုကြည့်ရှုရလူပြီးအရေးအတွက်စုစုပေါင်းအောင်ယူမယ်တပြိုင်တည်းမှာကျွန်တော်တို့သူတို့ရဲ့ဘုရားကိုလိုက်မှာပါလေအာ subject ကိုလည်းလမ်းယူအောင်မယ်အဲ့တစ်ခုစီကျူတူရဲ့တစ်ခုချင်းတည်းရဲ့ subject ကိုနော်အဲ့တော့ကျွန်တော်တို့ကလက်တွေ့ဒီမှာအလုပ်တော့လုပ်ကြမယ်